ဒီနေ့ရအစီအစဉ်ဘောနောပြုတ်လို့ရတာဆိုဘာကြောင့်လဲဆိုတော့ဒီကျမတို့ကအခုလက်ရှိလွတ်လပ်စွာထုတ်ပုံမှုတွေပြုတ်လို့ရမှာအဲပြုတ်လို့လက်ရှိမှာလုပ်နေတယ်အရှိလက်ရှိလုပ်နေတဲ့လူငယ်လူဦးဘောနောဆရာပေါ်လူနဲ့ဆမဆိုင်နုပန်တို့ရဲ့ကိုရတရားဆွေးဆိုထားတဲ့တရားဆွေးပွဲအခုဆိုရင်ထောင်ချထားပြီဘောနောအဲကျမတို့လုံးဝလုံးဝမတရားဘူးလို့အရန်ကမှဒါကိုမကျေနပ်ဘူးငါတို့ကမလိုလားဘူးဒါကြောင့်မို့အမျိုးတွေအပေါ်ဖြစ်တယ်ပြီးတော့ကျမတို့ IDP တွေရဲ့ခံစားရချက်တဲ့ဘဝမှာခံစားချက်တွေရောလွတ်လပ်ဖို့ဖို့သိချင်တယ်ပေါ့နော်ထုတ်ပုံမှုတွေပြုလုပ်ချင်တယ်မတရားတစ်ဖြစ်တရားစင်ရဲ့တရားစင်ရဲ့တရားမတန်ရင်ကိုငါတို့မကြိုက်ဘူးပေါ့နော်တရားမြတ်တမှုကိုရရှိချင်ရတယ်ပြီးတော့ငင်းချမ်းရေကိုပုံမှန်လိုလားတယ်ပေါ့နော်အဲကြောင့်မို့ကျမတို့ဒီမျိုးလှုပ်ချင်ရလှုပ်ရချင်းဖြစ်တယ်ပေါ့လက်ရှိမှာတော့ဒီအခက်အခဲပေါင်းစုံများစွာရှိနေတယ်ပေါ့နော်အဲ့ဆိုအကုန်လုံးအမျိုးမိမိကိုအမျိုးလက်ရှိမှာကမှအမျိုးအလွတ်လွတ်ထုတ်ဖို့မှုတွေလဲကြောက်ရတဲ့အနေထားဖြစ်နေရတခုခုဆိုရင်တရားရင်ဆိုင်တရားနဲ့နိုင်ငံရေးပနေနေပါပြီဆိုရင်ကတရားနဲ့ရင်ဆိုင်ရတော့မယ်တရားရင်ဆိုင်ပြီဆိုတာပြစ်ဒဏ်ကသူ့အတူရှိနေပြီအဲကြောင့်မို့အမျိုးအခက်ခဲတွေရှိရလူငယ်စုနဲ့လူငယ်ပိုင်းပညာရေးပိုင်းတို့ရောအခက်ခဲတယ်ပြီးတော့အမျိုးမင်းဆေးဝါးတောက်စားတဲ့လူငယ်တွေရောအများကြီးရှိရခဲ့မှာပဲပေါ့နော်ပြီးတော့ဒီကလေးငယ်တွေရောအခက်ခဲတယ်အများကြီးရှိရပေါ့နော်မိသားစုပိုင်းဆိုင်ရာအမျိုးတွေရောအခက်ခဲရေးရှိရအမျိုးအခက်ခဲတော့ဒီအသေးစိတ်မပြုတ်ပြနိုင်တဲ့အခက်ခဲတွေဆိုတာအများကြီးရှိရပေါ့နော်စစ်ချောပြည်သူများ၏ဘဝမှန်ခံစားချက်ကိုအလေးထားပေးရေးတို့ရေးတို့ရေးကျမကလက်ရှိကြတော့ minor idp ဖြစ်မှာနေပါတယ်ပြီးတော့ကျမရဲ့မူရင်းနေရကတော့ stone 1 count ကြေးရဖြစ်ပါတယ်။ကျမတို့ဟိုတနေ့ကပေါ့နော်ကျမတို့ရဲ့ဒီ idp straight performance လောက်တဲ့အခါမှာတရားတစ်ပြင်ကျမတို့တရားတစ်ပြင်ကျမတို့ရဲ့ဆမနေရောက်ကိုထောင်ချချင်းခိုင်ရတာဒီဟာတော့လောကကိုမတရားဘူး။မတရားဘူးကျမတို့တရားကိုမလိုလားတဲ့အတွက်ကြောင့်မို့လို့ကျမတို့တဖန်ဒီလိုမျိုးစံတန်းထုတ်ဖို့လာဖြစ်ပါတယ်။ဒါပေမဲ့ကျမတို့ဒီစံတန်းထုတ်ဖို့ကအဲ့ဒီအူတာမကဘူးနော်ကျမတို့ idp အားလုံးကအခုရေးမရှိဘူးလွတ်လပ်မှုမရှိဘူးပြီးရင်လွတ်လပ်စွာစံတော့စံတာထုတ်ဖို့မှုဆိုတော့လောဘကိုမရှိဘူးကျမတို့စံတာထုတ်ဖို့ရတဲ့အတိုင်းကျမတို့ IDB အရေးလုပ်တဲ့သူတိုင်းကိုကြတော့သူတို့ကဒီမတရားစီရင်မှုလုပ်တယ်ပြင်ထောင်ချရဲဆိုတော့ဒါကလောဘကိုမဖြစ်တင်ဘူးပေါ့နော်အားကြောင့်ကျမတို့ကဒီနေ့ဆက်ဒီလိုမျိုးစံတာထုတ်ဖို့ရချင်းဖြစ်ပါတယ်ဒီလိုမျိုးစံတာထုတ်ဖို့ချင်းကိုကျမတို့သုံးရက်တာလောက်တော့မှဖြစ်ပါတယ်ဒီနေ့ရောပြီးမနေ့ဖြတ်ရောပြီးတနင်္လာနေ့ရောကျမတို့သုံးရက်လောက်တော့မှဖြစ်ပါတယ်ကျမတို့ဒီနေ့ရဲ့အစီအစဉ်ကတော့အိုမဲဒီမျိုးစံတာထုတ်ဖို့မယ်ပြီးတော့ပဲရှိတော့မဟုတ်ရင်လည်းပေါ့နော်အမျိုးနေပါပါ the IDB ရဲ့အတန်ပါမယ်ပြီးတော့တချို့လူတွေရဲ့ကျမတို့ Apex ကားတွေပါမယ်ပြီးရအမျိုးကြီးတာနဲ့တစ်ခါကျမတို့ကတော့တစ်ခေါက်စံသားပြန်ထုတ်ဖို့ပဲပြီးတော့ကျမတို့ကဒီနေ့တော့နည်းနည်းရဖြစ်မှာဒီနေ့နဲ့ဒီနေရာနဲ့ဟိုစိတ်တိစိတ်တိကြာမှာမဟုတ်ရည်တည်သူပြင်ပြဲအဲမှာဖြစ်ပါရဲ့အခုလက်ရှိကြတော့လူဦးရေက150လောက်တော့ရှိပြီပေါ့နော်အများဆုံးဒီအများဆုံးကမြင်းချင်းသားစစ်ဆောင်ကပူများတယ်ဒီ Y mode ကပါတယ်ပြီး minor KBC RC ပါတယ်ပြီးရင် jammer count KBC RC ပြီးပြီးတော့ဂျုံမဆက်ပြီးရင်တချို့တော့အမျိုးပြောထားတာတော့ရှိတယ်ဒါပေမဲ့တချို့ RC တချို့ AG ကမလို့မလာတာရှိတာပေါ့နော်ဒါပေမဲ့များတော့အပြင်ကြောင့်အကျအများဆုံးကလာကြတာပေါ့များတော့အပြင်မလီယန်ပြီးတော့မလီယန်လာတယ်ပြီးရင် Bellingham 3ပြီးရင်ဂျုံမဆက်ပြီးရင် Trinity ပြီးရင်အစီကံတော်တော်များများလာပါတယ်လို့ကျမတို့လှုပ်ကြ street performance လှုပ်ကြခါမှာကျမတို့လူငယ်တွေအများဆုံးပါတယ်ပြီးကျမတို့လူငယ်တွေအများတန်းတကြွနေတဲ့ဖြစ်တဲ့ဒီ street ဒီအခု center ထုတ်ဖို့ဝယ်လှုပ်တာက3ရက်တောင်ဆိုတော့တချို့တော့မိဘတွေကိုလည်းခေါ်ချင်ပါတယ်မဲ့သူတို့ကခဏရရှိပါမလားဆိုတော့အသွေးနဲ့ကြောက်ပါတော့သူတို့ကအရန်တကြွရတဲ့သူကိုမှခေါ်တာပေါ့နော်ညတော့အားဖြင့်လူငယ်တွေကိုတာကက်ထားပါတယ်လို့你问的二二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 二